မင်္ဂလာမနက်ခင်းပါခင်ဗျာပြီးပြီးတော့မိုးလေဝသနဲ့ဇလားပြည်သားညွှန်ကြားမှုစည်းထနာမှာ2023ခုနှစ်ဩဂုတ်လ24ရက်နေ့မနက်9:00နာရီချိန်ထုတ်ပြန်တဲ့မိုးလေဝသတတင်းများကိုတင်ပြပါမယ်ခင်ဗျာဒီကနေ့မနက်6:00နာရီခွဲအချိန်တိုက်ထွက်ရရှိခဲ့တဲ့အနိုင်ဆုံးပူချိန်များမှာနေပြီးတော့နဲ့ရန်ကုန်မြို့တော်မှာ24ဒီဂရီဆက်စီရဲ့85ဒီဂရီဖာရင်ဟိုက်စီနဲ့မန္တလေးမြို့မှာ26ဒီဂရီဆက်စီရဲ့89ဒီဂရီဖာရင်ဟိုက်တို့ဖြစ်ကြပါတယ်ဒီကနေ့မနက်6နာရီခွဲအချိန်မိုးလေဝသကြိုတုံးမှာဖမ်းယူရရှိတဲ့ပုံရမင်္ဂလာပင်လယ်ရောအနောက်တောင်ပိုင်းမှာတရရနှင်းငယ်မှာတရရတင်တင်ဖြစ်တွင်နေပြီးကပလီပင်လယ်ပြင်နဲ့ကျန်မင်္ဂလာပင်လယ်ရောတို့မှာတရရတင်တင်မှာတင်ယူတက်နေပါရယ်မြန်မာနိုင်ငံပေါ်မှာတော့တပြည်လုံးမှာတရရတင်တင်မှာတင်ထူတက်နေတာကိုတွေ့ရပါရယ်မင်္ဂလာပင်လယ်ရောအချိန်နေရတော့ကပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်ရောတို့မှာပုတ်တုံလေးအားနှင်းငယ်မှာအားတင်တင်ရှိနေပါရယ်မြန်မာပင်လယ်ပြင်မှာလှိုင်းတင်တင်ရှိပါမယ်။လှိုင်းမြန်မာကမ်းရိုးတစ်ချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ6ပေမှ10ပေခန့်ရှိနိုင်ပါတယ်။ဒီကနေ့ညနေအထိခမ်းမန်းချက်များအနေနဲ့ကတော့မကွေးတိုင်းဒေသကြီးနဲ့ကယားပြည်နယ်တို့မှာနေရာကျကျစကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးနေပြည်တော်နဲ့ရှမ်းပြည်နယ်တောင်ပိုင်းတို့မှာနေရာစိတ်စိတ်နဲ့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးထပ်ပိုင်းချင်းပြည်နယ်ရခိုင်ပြည်နယ်အေရဝတီဒေသကြီးရန်ကုန်ဒေသကြီးပဲခူးတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းအရှေ့ပိုင်းကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီဒေသကြီးတို့မှာနေရာနှံပြားမိုးထစ်ချုံရွာပြီးကချင်ပြည်နယ်စကိုင်းဒေသကြီးထပ်ပိုင်းမန္တလေးဒေသကြီးရခိုင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကွက်ပြီးမိုးကြီးနိုင်ပါတယ်နေပြည်တော်နဲ့ဤတို့အတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာမိုးတစ်ချိန်တစ်ချိန်ထစ်ချုံရွာပါမယ်အပြည့်ဆုံးပူချိန်မှာ32ဒီဂရီဆက်စီရဲ့90ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်ရန်ကုန်မြို့နယ်ဤတို့အတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးထစ်ချုံရွာပါမယ်အပြည့်ဆုံးပူချိန်မှာ33ဒီဂရီဆက်စီရဲ့97ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်မန္တလေးမြို့နယ်ဤတို့အတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်ပါတယ်နေရာကွက်ကြားမိုးထစ်ချုံရွာပါမယ်အမြင့်ဆုံးပူချိန်မှာ32ဒီဂရီဆက်စီရဲ့90ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။နောက်နေ့ရက်အတွက်ခမန်းချက်အနေနဲ့ကတော့ကချင်ပြည်နယ်နဲ့စကိုင်းတိုင်းဒေသကြီးထပ်ပိုင်းတို့မှာမိုးပေါ်လာနိုင်ပါတယ်။အခုနေပြခဲ့တာကတော့ဒီကနေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြကျန်းမာချမ်းသာကြပါစေခင်ဗျာ။